ယခုတစ်ပတ်ရဲ့ International News Roundup အစီအစဉ်မှာဖော်ပြပေးမယ့်သတင်းတွေကတော့ဒေါ်လာ450တန်ဖိုးရှိတဲ့ကမ္ဘာအမြန်ဆုံး 1TB Micro SD ဆိုတဲ့သတင်း Smart Night အပြင် Smartphone လိုလည်းအသုံးပြုနိုင်မဲ့ Nubia Alpha ဆိုတဲ့သတင်း Battery တက်တန်ရ 50T ပါဝင်တဲ့ Energizer Phone ဆိုတဲ့သတင်းတွေပဲဖြစ်ပါတယ်အခုပရမအောင်တင်ဆက်ပေးမယ့်သတင်းကတော့ဒေါ်လာ450တန်ဖိုးရှိတဲ့ကမ္ဘာအမြန်ဆုံး 1TB Micro SD ဆိုတဲ့သတင်းပဲဖြစ်ပါတယ် Western Digital Company အနေနဲ့ MWC 2019ပြပွဲမှာအချက်အလက်တွေများသောတင်ဆက်နိုင်ပြီးအရွယ်အစားသိငယ်တဲ့ထုတ်ကုန်တစ်မျိုးကိုပြသခဲ့ပါတယ် Western Digital ကထုတ်လုပ်တဲ့ 1TB SanDisk Extreme UHS-1 Micro SD AC ကဟာကမ္ဘာအမြန်ဆုံး Flash Memory ဖြစ်တယ်လို့ထုတ်ပြန်ထားပါတယ်အဲ့ဒီထုတ်ကုန်ရဲ့အချက်အလက်ကိုဖတ်နိုင်တဲ့အမြန်နှုန်းကတော့တစ်စက္ကန့်ကို160 MB နဲ့ပြန်လည်မှတ်သားနိုင်တဲ့ Write အမြန်နှုန်းကတော့တစ်စက္ကန့်ကို 90 MB ရှိပါတယ်အခုမိတ်ဆက်လိုက်တဲ့ထုတ်ကုန်ကပြီးခဲ့တဲ့နှစ်ကမိတ်ဆက်ခဲ့တဲ့400 GB Micro SD card နဲ့ဆင်ပါတယ် 1TB SanDisk Extreme UHS-1 Micro SD AC မှာတော့ App တွေကိုလင်းမြန်စွာဖွင့်နိုင်ဖို့ SD Association ရဲ့ A2 အသေးစိတ်အချက်အလက်အသုံးပြုထားပါတယ်ဒါကြောင့်သုံးဆွဲသူက Nintendo Switch ပေါ်က Smash Bros Ultimate Digital Version ကိုဖွင့်တာဒါမှမဟုတ်သိမ်းဆည်းထားတဲ့တပ်ပုံနဲ့ဗီဒီယိုတွေကိုဖွင့်တာတွေကိုမြန်ဆန်စွာပြုလုပ်နိုင်မှာဖြစ်ပါတယ်ဒါအပြင် Western Digital က512 GB version ကိုလည်းထုတ်လုပ်ထားပါသေးတယ်အခု micro sd card တွေကို ap လမှာရောင်းချမှာဖြစ်ပေမဲ့ဈေးနှုန်းကမြင့်မားပါတယ် 1tb card ကဒေါ်လာ450အထိကျတဲ့မှာဖြစ်ပြီး512 GB ကတော့ 1tb ထက်ဒေါ်လာ100တက်တာပါတယ်ပြီးခဲ့တဲ့နှစ်ကထုတ်လုပ်ခဲ့တဲ့ 400 GB model ကတော့ဒေါ်လာ250ကျတဲ့ပေမဲ့အမေဆုံးမှာတော့ဒေါ်လာ130နဲ့ရောင်းချနေပြီဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ Smart Night ရဲ့အပြင် Smartphone လိုလည်းအသုံးပြုနိုင်မဲ့ Nubia Alpha ဆိုတဲ့သတင်းပဲဖြစ်ပါတယ်။ MWC 2019ပြပွဲမှာတရုတ်ဖုန်းကုမ္ပဏီ ZTE နဲ့ပတ်သက်တဲ့ Nubia ကုမ္ပဏီက Nubia Alpha ထုတ်ကုန်တစ်မျိုးကိုမိတ်ဆက်ပြသခဲ့ပါတယ်။ Nubia Alpha ဟာဖုန်းဖြစ်ပြီးသုံးဆွဲသူရဲ့လက်ကောက်ဝယ်မှာ Smart Night လိုလည်းဝတ်ဆင်နိုင်ပါတယ်။ Nubia Alpha ဟာအသုံးပြုရတာပြောစရာကောင်းပါတယ်။ Alpha မှာပျော်ပြောင်းတဲ့ OLED Display အရွယ်အစားကတောင်ပြမြင်ရ 4.31 လက်မရှိပါတယ်သုံးဆွဲသူကလက်ချောင်းသုံးမျိုးရွေးချနိုင်ပြီးမတူညီတဲ့ menu လေးကိုမတူညီတဲ့အကြောင်းနဲ့လူပုံစံ menu တစ်ခုစီကိုအထက်အောက်ကို scroll လုပ်နိုင်ပါတယ်မျက်နှာပြင်ကတောင်ပြမှုကောင်းမွန်ပြီးတိကျရာတွေကိုတွေ့ရပါတယ်ဒါအပြင် alpha ကိုလက်ဟန်အမူအရာနဲ့ထိန်းချုပ်နိုင်ပါတယ်လက်ကိုစန်းစားရှိမှရမ်းပြီးတော့အရာဝတ္ထုတွေကိုလှုပ်ရှားနိုင်ပါတယ် alpha ဟာရေစိုးနဲ့အကြမ်းခံပါတယ် alpha ကို bluetooth နဲ့ eSIM ဆိုပြီး model နှစ်မျိုးနဲ့ထုတ်လုပ်ထားပါတယ် alpha မှာ 500mAh battery နဲ့အတူ qualcomm က snapdragon Wear 2100 processor ကိုအသုံးပြုထားပါတယ်။ eSIM model မှာတော့ keygen တွေပါဝင်တဲ့ keypad အသုံးပြုပြီးဖုန်းခေါ်ဆိုနိုင်ပါတယ်။စကားပြောဖို့ဆိုရင်တော့ bluetooth headset ကိုအသုံးပြုရပါမယ်။ alpha မှာ keygen 9လုံးပြသပေးထားတဲ့ keypad ကိုပဲအသုံးပြုနိုင်ပေမဲ့ခံကောင်းတာကအတန်ထိန်ချုပ်မှုပါဝင်လာပါတယ်။နောက်ဆုံးအနေနဲ့တင်ဆက်ပေးမယ့်သတင်းကတော့ battery တက်တန်ရက်50အထိပါဝင်တဲ့ energizer phone ဆိုတဲ့သတင်းပဲဖြစ်ပါတယ်။ energizer ကထုတ်လုပ်တဲ့ phone တွေဟာအားတစ်ခါသွင်းရင်ရက်50အထိတာရှိခံအသုံးပြုနိုင်တဲ့ battery ပါဝင်လာပါတယ်။ဒါပေမဲ့ energizer ရဲ့ phone ဟာ2တဲကြီးမှပြီးတော့ mobile စက်ကွက်တဲ့အထူးထဲဆုံးဖုန်းလို့ဒီပညာစိတ်ဝင်စားသူတွေကဆိုပါတယ်အဲ့ဒီဖုန်းအမည်က Power Max P18K Pop ဖြစ်ပြီးတော့ Avina Telecom ကဖန်တီးထုတ်လုပ်တာက2ထဲကြန့်ခိုင်ပါတယ်သုံးဆွဲသူက Power Max ဖုန်းနဲ့ဗီဒီယိုကို2ရက်ကြည့်ပြီးတခြင်းကိုနိုင်တရားနားထောင်နိုင်ပါတယ် Energizer ဖုန်းက2019 NWC ပြပွဲမှာ Avina ကထုတ်ပေါ်မိတ်ဆက်ခဲ့ပြီးတဲ့နောက်လူတွေကြားပြောစရာတခုဖြစ်လာပါတယ် Power Max P18K Pop ဟာအရွယ်အစားကြီးမားတာကလွယ်ပြီး Android Smartphone ကfeature အားလုံးပါဝင်တယ်လို့ဖုန်းထုတ်လုပ်သူကပြောခဲ့ပါတယ်ဖုန်းမှာ smart night တစ်လုံးအတွက်အမြင့်မားဆုံး battery ပမာဏနဲ့ကင်မရာ၅လုံးပါဝင်ပါတယ်ဖုန်းထွက်ရှိမဲ့ရက်နဲ့ဖုန်း၄ချိန်ကိုတော့ထုတ်ပြန်ခဲ့ခြင်းမရှိပါဘူး